နွမ်ပါသူတွေကိုအခမဲ့စပေးညှက်ပေးတဲ့လူတိုင်းစံတာစပေးညှက်ဆိုင်အားလုံးပဲမင်္ဂလာပါဗမိစနောင်းကနေကြွဆိုလိုက်ပါတယ်စပေးဆိုတာလူတိုင်းရဲ့ဒုတိယမျက်နှာဖြစ်တာကြောင့်စပေးကိုလှလှပပညှက်ချင်ကြပါတယ်ဒါပေမဲ့အခုကာလမှာတော့နွမ်ပါသူတွေကစာဝတ်နေရေးအတွက်ရုန်းကန်နေရလို့စပေးညှက်ခါကိုတော့မတတ်နိုင်တာမျိုးတွေရှိလာခဲ့ပါတယ်ဒီလိုအဆင်မပြေသူတွေကိုလှပသွားအောင်လို့အခမဲ့စပေးညှက်ပေးနေသူကတော့ကိုချင်းဖြစ်ပြီးသူနဲ့တူတပည့်တွေက Pride ကုသိုလ်ယူနေကြတာဖြစ်ပါတယ်ကိုချင်းကမြမဘဘအကယ်ဒမီဆိုတဲ့စပေညှက်တင်တန်းကိုဖွင့်ထားသူပါစပေညှက်ဆရာတယောက်ကစပေညှက်တဲ့ယုံနဲ့မပြီးပဲစေတနာထပ်ထပ်ဖို့လေလိုအပ်ကြောင်းကိုချင်းကယူဆထားပါတယ်ဒါကြောင့်သူ့ရဲ့တပည့်တွေကလူအများပေါ်မှာစေတနာထပ်ထအောင်လို့ပရိုက်တာအနေနဲ့စပေအခမဲ့ညှက်ပေးဖို့စီစဉ်ခဲ့တာဖြစ်ပါတယ်ကိုချင်းနဲ့သူ့ရဲ့တပည့်တွေကရန်ကုန်မြို့မဟာဗန္ဓုလလမ်းတောင်မှာလူတိုင်းစံတာအခမဲ့စပေညှက်ဆိုင်ဆိုပြီးဖွင့်လှစ်ထားပါတယ်ပလောင်ကောက်တဲ့အဖိုးတယောက်ကသူစပေးညှက်ချင်ပေးမဲ့လေပတ်စံမရှိဘူးလို့ပြောတဲ့အချိန်မှာအဲ့ဒီအဖိုးကအခမဲ့စပေးညှက်ပေးလိုက်ပါတယ်အဲ့ဒီကနေလမ်းဘေးဖြတ်သွားဖြတ်လာလူတွေကလည်းဝင်းညက်ရင်းနဲ့ပရိုက်တာကိုစခဲ့တာဖြစ်ပါတယ်ကိုချင်းတို့ရဲ့လူတိုင်းစံတာအခမဲ့စပေးညှက်ဆိုင်ကစနေတနင်္ဂနွေမနက်9နာရီကနေနေ့လယ်12နာရီထိညှက်ပေးပါတယ်လူမျိုးဘာသာမရွေအသက်ရွယ်မရွေကျမမရွေပဲညှက်ပေးနေတာဖြစ်ပါတယ်တချို့ဆိုရင်မိသားစုလိုက်လာပြီးတော့စပင်လာညက်သူတွေရှိပါတယ်အရင်ရတဲ့တစ်ပင်အောင်မှာစပင်ညက်စရာ15ယောက်ကတန်းစီပြီးတော့အားလုံးကိုညက်ပေးတာပါတချို့ကငွေချင်းမတက်နိုင်တာကြောင့်စပင်လာညက်တာမဟုတ်ဘဲလူတိုင်းစံသားစံလေးကိုလာရတာပြောလို့တကူတကလာညက်တာဖြစ်ပါတယ်အခမဲ့ညက်ပေးဖြစ်ပေမဲ့လည်းဖြစ်တယ်လို့မလုပ်ဘဲအရင်ကိုစိတ်ရှည်ကြပါတယ်တချို့ကတော့ကိုချင်းကိုသူ့ရဲ့တင်းနှံကိုကြောညာချင်တာကြောင့်ခမဲ့ညှက်ပေးတယ်လို့ထင်ကြပါတယ်တကယ်ကတော့အဲ့ဒီလိုမဟုတ်ပဲကိုတက်မြောက်ထားတဲ့ပညာနဲ့ပရိုက်တာလောက်ကိုလောက်တာဖြစ်ပါတယ်စပေးညှက်ပေးတဲ့သူတွေကလည်းတင်းနှဲကြောင့်မှာတေချာတင်ထားသူတွေဖြစ်ပြီးအခမဲ့ညှက်ရင်နဲ့တင်သွားတာမဟုတ်ပါဘူးကျွမ်းကျင်သူတွေနဲ့ပဲညှက်ပေးပြီးကိုချင်းကလိုအပ်တာလေးတွေကိုပြောပြပေးပါတယ်အခမဲ့ညှက်ပေးတယ်ဆိုပေမဲ့လည်းစိတ်ရှည်စေတနာထားပြီးမျက်နှာပုံစံနဲ့လိုက်ဖက်အောင်ညှက်ပေးတတ်သူတွေလည်းဖြစ်ပါတယ်စပင်ညက်ပညာကိုသင်ယူပေးတဲ့သူတွေကကိုပိုင်ဆိုင်ဖွင့်တော့မယ်ဆိုရင်မဝင်မရနဲ့ယုံကြည်မှုရှိဖြစ်နေတတ်ပါတယ်။ပရိတစပင်ညက်ပေးတာကစေတနာစိတ်လေးနဲ့ထားတတ်သွားသလိုကိုကိုကိုယုံကြည်မှုတွေလည်းတိုးပါလာစေပါတယ်။ကိုချင်းတို့ကပရိတလုပ်နေတာဖြစ်တဲ့အတွက်စပင်ညက်ခတ်ကိုလည်းမယူပါဘူး။အဲဒါကြောင့်သူတို့အတွက်စားစရာလေးတွေကိုလာပေးသွားတတ်တဲ့သူတွေလည်းရှိပါတယ်။စပင်ကိုလှပသွားအောင်ညက်ပေးလိုက်တာကြောင့်တည့်ရက်သွားပြီးစိတ်တိုင်းကျသွားတတ်ကြပါတယ်။လာညက်သူတွေပြန်ပေးတဲ့ feedback တွေကိုတော့ဘယ်အရာနဲ့မှမလဲနိုင်ပဲပျော်ရွှင်နေကြရပါတယ်။ကိုချင်းကအောင်မြင်နေတဲ့စပင်ညက်တင်တန်းကိုဥဆောင်နေသူဖြစ်ပေမဲ့လည်းသူ့ရဲ့အချိန်တွေနဲ့ပညာတွေကိုအကျိုးရှိအောင်ပြန်လည်အသုံးချနေသူပေါ့။ဒီလိုကောင်းမွန်တဲ့စိတ်ထားလေးကိုလည်းတပည့်တွေထံကိုဝင်မြပေးနေသူဖြစ်တာကြောင့်တကယ်ကိုလေးစားဖို့ကောင်းတဲ့လုပ်ရက်တစ်ခုဖြစ်ပါတယ်။ငွေရှိမှ Pride လှုပ်လို့ရတာမဟုတ်ဘဲတက်မြောက်ထားတဲ့ပညာနဲ့လည်းလူသားတွေကိုအကျိုးပြုလို့ရချမ်းကိုကိုချင်းကပြောပြသွားခဲ့တာပေါ့။လူတိုင်းကိုလှပသွားစေဖို့အတွက်ပရိတ်တာစံညာပေးနေတဲ့ကိုချင်းပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြပြသွားကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျွန်တော်ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့အတိုင်းအတွက်ပျော်ရွှင်ပါစေ